အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Nation Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့မှာဆိုရင် Cubase မှာကျွန်တော်တို့project တစ်ခုကိုတည်ဆောက်မယ်ဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ် Okay ကျွန်တော်လည်းဘယ်လိုမျိုးလုပ်လဲဆိုတာကိုဆက်ကြည့်ရအောင်နော် Okay ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ပထမဦးစွာကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်တော့ကျွန်တော် new project ကိုသွားမှာဖြစ်ပါတယ် new project ထဲမှာကျွန်တော်တခြားရွေးလို့ရတယ်ဒါပေမဲ့ကျွန်တော်အနေနဲ့တော့ဘာမှကိုမရွေးတော့ပါဘူးကျွန်တော်ဒီ empty ကိုရွေးလိုက်ပါဘောနော်ပြီး okay နေလိုက်ပါပြီးတဲ့အခါမှာကျွန်တော်တို့တင်ဆေးခြင်းတဲ့နေရာကိုပြလိုက်ပါဘောနော်ကျွန်တော်အနေနဲ့ desktop မှာပဲထားမယ်ဖြစ်တဲ့အတွက် desktop ကိုတစ်ချက်နှိပ်လိုက်ပါပြီးတာနဲ့ကျွန်တော်တို့ဒီ folder ကိုသီးသန့်ထားမယ်ဖြစ်တဲ့အတွက်ပေါ့နော်ဥပမာကျွန်တော်သချင်းနာမည်နဲ့folder ထားမှာပေါ့နော် okay ကျွန်တော်အနေနဲ့ဒီ make new folder ကိုရွေးလိုက်ပါပြီးတာနဲ့ကျွန်တော်သချင်းတစ်ပုဒ်ကိုဒီနေရာကို rename ပြန်ပြောင်းလိုက်ပါအဲ့မှာကျွန်တော်အနေနဲ့ကတော့ test လို့ပေးလိုက်ပါမယ်ပြီးတာနဲ့ကျွန်တော်တို့ဒီမှာ folder တစ်ခုကိုရသွားပါပြီပြီးတာနဲ့ okay ကိုနှိပ်လိုက်ပါ okay ပြီးပြီဆိုတော့ဒီမျက်နှာပြင်လေးကြာပါလိမ့်မယ်ကျွန်တော်ဒါ project တစ်ခုကိုရသွားပါပြီပြီးတာနဲ့ကျွန်တော်တို့ဒီ tab ဘာဒီအပေါ်ကဘာလေးပေါ့နော် double click နှိပ်လိုက်ပါဒါဆိုရင်မျက်နှာပြင်အခြေဖြစ်သွားပါပြီ okay ဒါဆိုရင်ကျွန်တော်တို့ဒီ project တစ်ခုကိုရသွားပြီပေါ့နော်ကျွန်တော် project ကို save မယ်ဆိုရင်ဒါ project လုံးဝမ save ရသေးဘူးပေါ့နော် project ကိုကျွန်တော် save မယ်ဆိုရင် control s ကိုနှိပ်လိုက်ပါ okay ကျွန်တော်ပြီးချင်တဲ့နာမည်ကိုပေးလိုက်ပါကျွန်တော်အနေနဲ့တော့ test လို့ပဲပေးလိုက်ပါမယ်ပြီးရင် save ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော် project တစ်ခုရပြီပြီးတော့လည်းကျွန်တော် project ကိုလည်း save လိုက်ပါတော့ကဲကျွန်တော်ပြတ်ပေးလိုက်မယ်ဆိုရင် project ကမပြတ်စီတော့ပါဘူး okay ကျွန်တော်တို့ဒါကတော့ project ကိုဘယ်လိုမျိုးဖန်တီးရမလဲဆိုတာကိုကျွန်တော်လုပ်ပြပေးသွားရဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒါ project တစ်ခုကိုဘယ်လိုမျိုးဖန်တီးလဲဆိုတာကိုကျွန်တော်လုပ်ပြပေးသွားရဖြစ်ပါတယ် okay အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတစ်တွေလည်းစောင့်မျှော်ပေးကြပါအောင်လို့ပြောချင်ပါတယ်